အားလုံးပဲမင်္ဂလာပါကျွန်တော် baseball channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုကတော့ဗောနော်တော်တော်ကြီးဗောနော်ဒီကြော်ဆိုးဗောနော်ဒီတိုင်မူးရဲ့ဇနီးကိုတက်ဖြတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဗောနော် PDF ဒီပေါ်တော်တော်လေးလောင်ထားတဲ့ဗီဒီယိုဖြစ်ပါတယ်ဗောနော်အဲ့နေတွင်မှာရှိတဲ့ PDF ဒီရဲ့ဒီဆွေမျိုးတွေပါသူကလိုက်ပြီးတော့ဗောနော်အတက်မယ်ဆိုပြီးတော့ချင်းချောက်ထားတဲ့ဗီဒီယိုဖြစ်တယ်ပေါ့နော်။အရန်ပဲသူတို့ကသူတို့ထိတဲ့ခါကျတော့လည်းဘလောက်ထိဆွေခုံပြီးတော့ပေါ့နော်။ဒေါသတွေထွက်နေလဲ၊လောင်နေလဲဆိုတာကျွန်တော်တစ်ချက်တော့ကြည့်လာအောင်နော်။မွန်ပြည်နယ်တမ်းပြူဇေယျမြို့အမှတ်35အမြောက်တရင်ကတရင်မူကတော်ကိုဒါ PDF တွေကဖမ်းဆီးပြီးတော့တပ်ဖြတ်လိုက်တဲ့အခြေအနေပါ။ဒီအခြေအနေကိုကျွန်တော်တင်ပြပေးမှာဖြစ်ပါတယ်။ကြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့မုံလဲပိုင်းကမွန်ပြည်နယ်တမ်းပြူဇေယျမြို့အမြောက်တပ်မှတရင်မူရဲ့ဒါသူတို့ဒုတိယဗိုလ်မှူးကြီးတရင်မူပေါ့ဗျာအမြောက်တပ်မှတရင်မူဒုတိယဗိုလ်မှူးကြီးညီညီအောင်ရဲ့ဇနီးဖြစ်သူမိုက်ဤချယ်ရီကျော်နဲ့သူရဲ့အဖေါ်အမျိုးသမီးတယောက်ကဒါသူတို့ကတက်ရင်ကနေပြီးတက်ကနေပြီးတော့ကျွန်တော်တို့မြို့ထဲကိုသွားပြီးတော့ဈေးသွားဝယ်ပါတယ်ဈေးသွားဝယ်တဲ့အချိန်မှာ PDF တွေကရင်ကိုတားတယ်တားပြီးတော့တယုံမှုရဲ့အမျိုးသမီးကိုဖမ်းတယ်ဖမ်းပြီးတော့နောက်ဆုံးမှာတပ်ပလိုက်တယ်လို့သိရပါတယ်အဲ့တော့ထို့သောတက်ဖြစ်တပ်ပလိုက်တဲ့နီးသူအဲ့တော့အဲ့ဒီတယုံမှုကတော့ရဲ့တယုံမှုရဲ့ဇနီးပေါ့ဗျာပိုင်ဆိုင်တဲ့ဒီလဝဲလဝရရနာတွေပြီးရင်ကျွန်တော်တို့သူ့ရဲ့တုံပြူတဲ့ Honda Fit ရှက်တဲ့ကားကိုလည်းသူတို့ယူဆောင်သွားတယ်လို့သိရပါတယ်အဲ့တော့ဘလောက်ဆိုလဲဆိုရင်အဲ့ဒီတည်ရင်မှုကတော့သူတို့ဖမ်းတယ်ဖမ်းပြီးတော့တပ်လိုက်ရောဗျာတပ်ပြီးတော့ကျွန်တော်တို့အလောင်းကိုကျွန်တော်တို့ဒီစက်တောင်းမြစ်တဲ့ကိုပြစ်ချလိုက်တယ်လို့ဒါကြိုက်ထို Local PDF ဖွဲ့ကသူတို့တင်ထားတွေ့တယ်အဲ့ကြိုက်ထို PDF ဖွဲ့ကဒါ NUG လောက်ကံအဖွဲ့လို့လည်းသိရပါတယ်ဗျာ NUG လောက်မှာလှုပ်ရှားတဲ့အဖွဲ့လို့ပဲသိရတယ်အဲ့တော့အဲ့ဒီတော့ကျွန်တော်ဒီညမှာတင်ပြချင်တာကလက်ရှိဒီ PDF တွေရဲ့PDF တွေရဲ့အမျိုးတွေ PDF တွေရဲ့မိဘတွေပြီးရင်ကျွန်တော် NUG အုပ်စုတွေရဲ့မိဘတွေရွှေမိဘတွေအကိုတွေအဖေတွေအမေတွေမောင်နှမတွေအားလုံးရွှေမျိုးတိုင်းဝိုင်းတွေကကျွန်တော်တို့ရန်ကုန်မန္တလေးနေပြည်တော်မော်လမြိုင်အပါအဝင်မျိုးတွေအားလုံးမှာရှိတယ်အဲ့ဒီမျိုးတွေအားလုံးကနာဆာကရဲ့ထိချုံအောင်မှာပဲရှိတယ်အဲ့တော့ခေါ်ဒီလိုဒါအတက်ကြီးဆိုရင်ဟလာခင်ဗျားတို့လုပ်တယ်လို့ပဲကျွန်တော်တော်ရင်ဥပဒေအတိုင်းတော်ရင်ဥပဒေအတိုင်းတက်ကြကြီးဆိုရင်ပြန်တက်ပြရမှာလားကျွန်တော်မိရတော့မယ်အဲ့တော့ကဲတော်တော်လေးကိုလောင်တာတော်ကြီးကိုလောင်တာရောတောင်းရမယ်ဆိုရင်ကျွန်တော်တို့တော်ရင်ဥပဒေတိုင်းကျွန်တော်ပြန်ပြီးကျင်သုံးရမှာလားကျွန်တော်ဒီလိုမိရရမှာဖြစ်တယ်လက်ရှိဒါအန်ယူဂျီအုပ်စုတွေကဒါတော်ရင်ဥပဒေကျင်သုံးနေတယ်အဲ့တော့မဆိုင်နဲ့ဗျာခင်ဗျာမဆိုင်နဲ့ဒီအမြောက်တရင်ရတရင်မှုရဲ့ဇနီးကိုဒါသူကတော့ဒါဈေးသွားဝယ်တယ်ဝယ်ရချက်ကလမ်းမှာဖြတ်ပြီးတော့တားတယ်တားပြီးတော့တပ်လိုက်တယ်အဲ့တော့အဲ့မှာသူတို့ရဲ့ဒီထုတ်ပြန်တဲ့ပုံမှာတော့ဗျာဟာလားမျိုးသမီးငယ်ကတနက်လူလို့ဘာလို့ညာလို့သူတောက်ချပုံတွေလွှဲနေတာအဲ့မှာသူတို့ထုတ်ပြန်တဲ့ပုံမှာဟာလားဒီတရင်မှုရဲ့အမျိုးသမီးကိုဗျာအဲ့မှာကျွန်တော်အောက်မှာဆောင်းဆောင်ထိုင်ခိုင်းတယ်ဟာလားထိုင်ခိုင်းတယ်တဲ့ဒါဆိုရင်ဟုတ်ပြီတယုံမှုကတော်ကိုတတ်တယ်ထားပါဆိုဗျာဘာဆိုရင်အဲ့ဒါဆိုဘာဖြစ်လို့ဒီသူရဲ့အဖေါ်အမျိုးသမီးငယ်ကိုဘာလို့ဆက်တတ်တာလဲအဲ့တော့မိန်းမနှစ်ယောက်ဗျာကောင်တွေကအဲ့ဒါယောက်ျားသားတွေကအဲ့ဒါမင်းတို့ဘာနေဟာမင်းတို့သိပ်ပေါရင်အဲ့ဒါကင်ပေါရတဲ့ကောင်တွေပါနော်သိပ်ပေါရင်ကင်ပေါရတဲ့ကောင်တွေကဟောဒီအမျိုးသမီးဒုအမျိုးသမီးငယ်နှစ်ယောက်ကိုရရဆက်ဆက်ဒါယောက်ျားမဆန်တတ်တာတော့တော်တော်ဆိုးတယ်အဲ့တော့ PDF ဆိုတာကကျွန်တော်တနက်ရှိလို့မိုက်ရတာဗျာခင်ဗျာတနက်မရှိရင်အဲ့ဒီကောင်တွေလောက်ရမိုက်ရတဲ့ကောင်တွေမဟုတ်ဘူးကဲနော်ပြောပြီနော်သူတို့တနက်မရှိတုန်းကကလေးကတနက်မရှိကလေးက PDF တွေချလာတာသူမသိရှောက်ထင်တယ်နော်အခုမှချတာမဟုတ်ဘူးနောက်ပြီးတော့အခုမှသူတို့အထိမှသူတို့ကနားတယ်သူတို့လေနေနဲ့ဘုံကျဲပြီးတော့အပြစ်မဲ့ပြည်သူတွေဘလောက်တည်သွားလဲဘာညာသူတို့သတင်းတွေကြည့်တဲ့အခါမှာသူတို့အဲ့ဒါလေးကြမထုတ်ပြန်ရဲဘူးအဲ့ဒါကြီးရင်မနာကြဘူးလားမသိဘူးနော်အခုတော့ဘလောက်ထိဆက်ပြီးတော့လောင်ထားလဲဆိုတော့ကျွန်တော်ဆက်ပြီးတော့ကြည့်အောင်ဒီလိုတွေတတ်ကြခြင်းဆိုရင်ဒါမင်းတို့ရဲ့လုံပုံလုံးကြီးဒီလိုတွေတတ်ကြခြင်းဆိုရင်ညဘောမှာညဘောမှာမင်းတို့ရဲ့အဖေတွေအမေတွေရှိတယ်မင်းတို့ရဲ့အဖေတွေအမေတွေရှိတယ်ညဘောမှာမင်းတို့ရဲ့အဖေတွေအမေတွေမင်းတို့ရဲ့အတိုင်းဝိုင်းတွေမသိသေးဘူးအဲ့တော့ကျွန်တော်ဆိုလဲဒါချင်းချောက်တာရှိတာပေါ့ဗျာဟုတ်လားမင်းမိဘအောင်ငါတို့တတ်ပလိုက်မှာတော့မင်းရွှေမျိုးတော့တတ်ပလိုက်တတ်ပေါ့ကြိုက်တတ်လို့ရတယ်လေကျွန်တော်ပြောတာပြီးသားအဲ့ဒီမှာကျွန်တော်တို့ဒေတာမှာရှိတယ်ကျွန်တော်တို့ဒေတာမှာရှိတယ်ဒါဒီလွတ်တော်ကိုယ်စားလှယ်ပေါ့ဗျာလက်ရှိလွတ်တော်ကိုယ်စားလှယ်ဒီတောထဲမှာတနက်ကင်နဲ့ဖွဲ့တယ်ပြီးရင်ကျွန်တော် NLD COA မှုတွေပေါ့ဗျာအဲ့ဒီလူတွေကျွန်တော်ချင်းချောက်တာရှိတယ်အမေဒီလောက်ကိုဆက်လို့ရအမေမိဘကိုတတ်မှာလို့စသဖြင့်သူတို့ချေချောက်တိုင်းရှိတာပေါ့ကျွန်တော်လည်းပြောတာအရှင်းရှင်းလေးရတယ်လေငါမိဘကိုတတ်ရင်တတ်ရတယ်တတ်မင်းတို့တတ်ရတယ်ဘာဖြစ်လဲဒါပေမဲ့ငါကတော့မေတ္တာပို့နေမှာမဟုတ်ဘူးငါမိဘကိုတတ်တယ်ဆိုရင်အဲ့ဒါမင်းတို့အဖေတွေအမေတွေကဘာတူလဲဟာမင်းတို့အဖေတွေအမေကဘာတူဘယ်နေရာမှာနေလဲအဲ့ဒီနေရာငါအကုန်သိတယ်အာငါအဖေတတ်လို့တော့ရှင်းတယ်ငါလည်းမင်းတို့အဖေပြန်တတ်ပါပဲငါကတော့ဟာမေတ္တာပို့ပတိစိတ်ပြီးတော့မေတ္တာရေးပြန်ပြီးတော့မလုပ်ပါနဲ့ဟာကံကံအင်ကျိုးတွေငါပြောနေမှာမဟုတ်ဘူးအာမင်းတို့လုပ်ရင်ငါလည်းပြန်လုပ်ပါပဲရှင်းရှင်းလေးအဲကျွန်တော်ဆိုတာတချို့အခုပြဿနာလဲဒါပဲလေသူတို့လို့ဒီဘက်ကပြန်လို့ရတာလေနော်ဆက်ပြီးလုပ်မယ်ဆိုရင်မင်းမိဘအတ္တမှာကြားတယ်လေ
အာဘိဘတ်တလူကတော့မင်းတို့လည်းအတိုင်းဝိုင်းရှိတာပဲငါကဘာလို့မလုပ်ရဲကြအကြောင်းရှိမှာလဲငါတော့မြေတာပို့ရတယ်မှာငါမပါဘူးအဲ့တော့မင်းတို့ကလားတော်ရင်ဥပဒေတိုင်းကျင့်သုံးမယ်ဆိုတော့ငါလည်းတော်ရင်ဥပဒေတိုင်းကျင့်သုံးမှာပဲပြီးမှကျွန်တော်ဥပဒေကြောင်းရထပ်ပြီးတော့ဥပဒေပေးထားချက်တိုင်းဆက်သွားမှာပဲကျွန်တော်တို့ကဒီလိုချက်တည်တယ်ကွာအဲ့တော့ဘလောက်ဆိုလဲဗျာခင်ဗျအမျိုးသမီးနှစ်ယောက်ကိုအမျိုးသမီးနှစ်ယောက်ကိုယောက်ျားဒူကြီးကဒါကားအောင်တားတယ်အမျိုးသမီးနှစ်ယောက်ကိုဖမ်းတယ်ဖမ်းပြီးတော့အဲ့ဒီအမျိုးသမီးနှစ်ယောက်ကိုဟလာရဲဆဲဆဲတတ်တယ်တက်ပြီးအလောင်းကိုပဲနှစ်ယောက်စလုံးအလောင်းကိုစစ်တောင်းမြေတွေကိုပြစ်ချတယ်ပြီးတော့ဒီမျိုးသမီးတွေပိုင်ဆိုင်နေအဲ့လားကျွန်တော်တို့ဒီလက်ဝက်လက်စားတွေပေါ့ဗျာလက်ဝက်လက်စားတွေယူသွားတယ်ကားအောင်တွေယူသွားတယ်ခင်ဗျဒီလောက်ဗျာခင်ဗျလူချို့နဲ့မညီတာခင်ဗျအဲ့ဒီကောင်လူတွေမဟုတ်ဘူးဗျာခင်ဗျပီဒီအက်ဆိုတဲ့ကောင်ကလူတွေမဟုတ်ဘူးဒီကောင်တွေကခွေးတော်မှာခင်ဗျဟဲ့လားဒီလမ်းမေးခွေးခွေးဝဲစားတွေခွေးယူတွေတော့ဒီခွေးယူတွေကိုတောက်တင်တော့မတောက်တင်တော့ဒီခွေးယူတွေတိုက်ယူပြီးယူပြီးတော့ပေသွားမယ်နေတာရှိတယ်။အော်လက်ရှိတည်ဆဲဆိုရကဒီခွေးယူတွေကိုတိုင်သက်မတိုင်တော့ဒီခွေးယူတွေကိုကြိုက်လို့ပြည်သူတွေကတော့တယောက်ပြီးတယောက်ဟဲ့လားဒီခွေးပြည်သူပြန်ယောဂနဲ့ပေးဆုံးနေရမှာဖြစ်တယ်။အော်လက်ရှိကျွန်တော်တို့ဒီမှာပြည်သူလို့မပြောင်းလို့မပြောင်းနဲ့အမျိုးသမီးနှစ်ယောက်ကိုမဆိုင်နဲ့အမျိုးသမီးတော့တတ်ပလိုက်တာ။အဲ့ဒီလိုကတတ်ကြခြေဆိုရင်အာကျွန်တော်တို့ဇော်ဝေဆိုရမိသားစုရဲ့ရန်ကုန်မှာရှိတယ်။ရှင်မွန်ရဲ့မိဘတွေနေပြီးတော့တခွင်မှာရှိတယ်ရှိတယ်အပိုင်းဝိုင်းနေရှိသေးတယ်သူ့အမျိုးတွေအကုန်ရှိသေးတယ်သူ့အကူတွေရှိသေးတယ်အဲ့ဒီလူကတက်ကြကြီးဆိုအဲ့ဒီလူကတော်ရင်ဥတွေကျင့်သုံးကြီးဆိုရင်တော့လှုပ်လို့ရတဲ့အတိုင်းသားတွေအများကြီးပြအဲ့တော့ဒါရှင်းအောင်ပြောတာရှင်းအောင်ပြောတာအဲ့တော့ဇော်ဝေစင်းအုပ်စုတွေလက်ရှိပြခင်ဗျာ NUG မှာဥဆောင်တဲ့အုပ်စုတွေအားလုံးသူ့အမျိုးတွေအားလုံးခင်ဗျာဒီမြန်မာနိုင်ငံထဲမှာရှိတယ်နာဆာကရဲ့နာဆာကရဲ့အချုပ်အခြာအာဏာအောက်မှာရှိတယ်ရှင်းရှင်းပြောရင်နာဆာကရဲ့အချုပ်အခြာအာဏာအောက်မှာရှိတယ်အဲ့ဒီလူကလှုပ်ကြကြီးဆိုရင်လောက်ကြကြီးဆိုရင်အဲ့တော့ဒီကိစ္စကတော့ကျွန်တော် NUG တောင်းခံရမှာဖြစ်တယ်အဲ့တော့ကျွန်တော်ဒီညမှာအရှင်းပါတယ်မျက်လုံးတစ်လုံးပြည့်ရောမျက်လုံးတစ်လုံးအယောတောင်းရမှာဖြစ်တယ်ဗျမျက်လုံးတစ်လုံးပြည့်ရင်မျက်လုံးတစ်လုံးမျက်နေရွက်တစ်ဖက်ပြည့်ရင်နေရွက်တစ်ဖက်အဲ့ဒီလိုအယောတောင်းရမှာဖြစ်တယ်ခင်ဗျားတို့မြင်ကွင်းလေးကိုခင်ဗျားမျက်လုံးနဲ့မြင်ကြည့်လိုက်မြင်ကွင်းလားအဲ့တော့ဒီတပ်ဖြူချက်ကတပ်ဖြူချက်ကအမြောက်တရင်လင်းရင်နဲ့ဘုံကျဲနဲ့မြင်ကွင်းလေမြင်ကြည့်ဖို့လိုတယ်နော်တပ်ဖြူချက်မိမကသူနဲ့သူမိမရဲ့အဖေါ်ပါဗျာအဖေါ်ကတရင်ကနေပြီးတော့ကျွန်တော်တို့မျိုးလေးကိုသွားပြီးဈေးသွားဝယ်တော့ဗောဈေးသွားဝယ်ပြီးတော့အပြန်ပေါ့ဗျာအပြန်တဲ့ခါမှာပီရက်တွေကလမ်းနေတားလိုက်တယ်တားပြီးတော့မျိုးကြီးနှစ်ယောက်ကိုဖမ်းတယ်ဖမ်းပြီးတော့အဲ့ဒီမျိုးသမီးယောက်ကိုဗျာခင်ဗျာရဲဆက်ဆက်တပ်လိုက်တယ်ဗျာတပ်ပြီးတော့ဟလာအလောင်းတော့ပြန်မရဘူးအလောင်းတော့ပြန်မရဘူးစစ်တောင်းမြစ်တော့ညှော့ပလိုက်တယ်ဆိုတော့မျိုးလုံးနဲ့ပြောင်းကြည့်ကြည့်လိုက်မျိုးလုံးနဲ့မြောင်းအဲ့ဒါကလူသားဆန်လာမင်းတို့ပြောတယ်ဟလာဒါစစ်ပြီးတော့ကျင့်ဖို့တော့ဘာကြီးလဲပြောပါဦးစစ်ပြီးတော့မင်းတို့ပြောတယ် NUG ရဲ့စစ်ပြီးတော့ကျင့်ဖို့ဆိုတာဒါလိုက်လာကျွန်တော်မေးချင်တာအဲ့မင်းတို့ပြောတယ် NUG ရဲ့လားစစ်တီတော်ကျင်းတာဒီလိုလူတက်မှာလားဒီလိုတက်ခွင့်ပေးထားရလားဒီလိုတော်တွင်ဥတွေကျင့်သုံးဝင်ပေးထားရလားပေးထားရလားကျွန်တော်တို့ဒီဟာတော့ခင်ဗျာတော်တော်လေးကိုအခြေအနေဆိုးတယ်နော်ဒီနေရာမှာခင်ဗျာရှင်းအောင်ပြောမယ်ဆိုရင်အဲ့ဒါဒီ PDF တွေမိပါတယ်ဘယ်မှာနေလဲဆိုတာအဲ့ဒီဒေသမှာရှိတဲ့လုံခြုံတပ်ဖွဲ့ဝင်တွေအားလုံးသိတယ်စင်းကြရသိရှိတယ်ဥပမာကျွန်တော်တို့စိုက်တို့မျိုးနေမှာ PDF ဘက်ကိုဦးဆောင်တာဘယ်သူလက်ရှိ PDF ဘက်ဝင်တွေမိသားစုတွေကဘယ်သူအကောင်လုံးစင်းကြတွေအားလုံးရှိတယ်အဲ့ဒီလိုလားတော်တွင်ဥတွေကျင့်သုံးကြီးဆိုရင်တော့เนาะကျွန်တော်တို့ယောက်ျားတွေရှင်းရမကိစ္စယောက်ျားတွေရှင်းရမမိန်းမတွေမဆိုင်ဘူးပြအဲ့တော့ဒါကြီးကတော့ကဲစပြောပြီเนาะယောက်ျားတွေရှင်းရမကိစ္စယောက်ျားတွေရှင်းမယ်တဲ့အဲ့တော့စကလေးကတက်မလို့ကယောက်ျားတွေကိစ္စယောက်ျားတွေမရှင်းမယ်နဲ့တခုခုရှုံးပြီဆိုဘုံနဲ့ကျဲဘုံနဲ့ကျဲဘုံနဲ့ကျဲကိစ္စတွေကြာမမြင်မဲနဲ့အခုဒီတယောက်လေးလာထိစားမှလုံးဝဆွေဆွေခုမတက်ပေါက်ကွေးနေတာဟာဒါကခင်ဗျာတော်တွင်ဥတွေပဲဘာမှခင်ဗျာခွေးယူရေတော့ခွေးယူရေအော်ကျွန်တော်ကတော့ရှင်းနေဗျာဒီနေရာမှာကျွန်တော်တော့ရှင်းနေဗျာအဲ့တော့ကျွန်တော်မိဘကိုချင်းချောက်တဲ့လူကြီးရှိတာပဲကျွန်တော်ဒီဖုန်းဆက်ချင်းချောက်ကြတယ်ဒီလည်းမျိုးစင်တော့ဗျာအကောင့်တူတွေနဲ့လည်းတက်တော့ကနေစာပို့ကြတော့ဗျာတက်တော့ကနေစာပို့ကြတယ် Telegram နဲ့စာပို့ကြတယ်စာပို့တဲ့အခါမှာ Telegram တော့ဟိုကျွန်တော်တို့ဖုန်းနံပါတ်တွေဖြောက်ပြရတော့ဒါကြောင့်ကျွန်တော်စိတ်ဝင်စားပါဖုန်းနံပါတ်ပါလဲကျွန်တော်စိတ်ဝင်စားဘူးပြီးရင်ကျွန်တော်တို့ဒီတက်တော့ဆိုလည်းပို့တာပဲဟာလားမင်းဒီလောက်ကိုဆက်လုပ်မယ်ဆိုရင်မိမိဘရဲ့အသက်ကိုငါတို့တာဝန်ယူရတယ်လေကျွန်တော်တော့ပြောလိုက်ပါတယ်ငါမိဘသူ့ရိုက်နေမှာလဲသွားပြီဆိုရင်လဲသွားပြီဆိုရင်ငါတော့တစ်တစ်လေးတွေငါတလဲလို့တွေလိုက်ဖမ်းနေမှာမဟုတ်ဘူးငါတစ်တစ်လေးတွေလိုက်ဖမ်းနေမှာမဟုတ်ဘူးငါကြီးကြီးကိုပဲဖမ်းမှာငါကြီးကြီးကိုပဲငါတစ်တစ်လေးတွေဖမ်းမနေရှင်းတယ်လေအော်ခင်ဗျာရှင်းရှင်းလေးကျုံမိဘတက်တယ်ဆိုရင်အမအမရှိတဲ့တွတ်တော်ကိုယ်စလေဟောင်းနေရဲ့ဟလာကျွန်တော်မိဘတွေသိတာပဲခင်ဗျာလည်းဘာလို့မှနေရတစ်ဖက်ပြန်နေရတစ်ဖက်ပဲမြေတာပို့တယ်မှာကျွန်တော်မပါဘူးနော်နေရတစ်ဖက်ပြန်နေရတစ်ဖက်ပဲအဲ့မှာဥဆောင်တဲ့ဒီ PDF ကောင်းဆောင်လေးရှိတယ်သူမိဘဘယ်လိုလဲတိတာပဲဗျာကျွန်တော်ရှင်းတယ်နေရတစ်ဖက်ပြန်နေရတစ်ဖက်ပဲပေါ်တင်ပြောပြီးလောက်မှာခိုးကြောင်ခိုးရတော့မလို့မင်းတို့လိုတော့ဟာလာအမျိုးသမီးတယောက်ကိုတနက်တိနေဝိုင်းထောက်ပြီးတော့ပြစ်တတ်ပြီးတော့စက်တောင်းပြတယ်တော့မျောမှာတော့မဟုတ်ဘူးငါတို့ကပေါ်တင်ပဲငါတို့ကပေါ်တင်ပဲလောက်မှာရှင်းတယ်ငါတို့ကပေါ်တင်ပဲအဲ့တော့
မြေတာပိုးရတယ်ဘာအခန်းထဲကနေအော်အော်လာအောင်နော်ဒီနေ့မြေတာပိုးရမှာငါတို့မပါဘူးကာကန်ကြီးအကျိုးဟာလာဆွဲမှာငါမပါဘူးရှင်းအောင်ဒီကိစ္စမပါဘူးဟောဒီကိစ္စမပါဘူးညောဒါတော့ကျွန်တော်ဒီတဲ့ကိုပြန်ရှော့မယ်ဆိုရင်တော့မူမီနဲ့တန်ပြူစေရဲ့အမှတ်3တင်ကအမြောက်တက်အမြောက်တက်ရင်ဟာတယင်းမှုတယင်းမှုရဲ့အမျိုးသမီးကို PDF တွေကโอเคဒါကတော့ကျော်စိုးဒီညတော်တော်လေးလောင်တဲ့ဗီဒီယိုလေးဖြစ်ပါတယ်เนาะဒီခုချိန်မှာတော့တို့ဖက်ကထိလာတော့တို့ခံစားရပြီပေါ့เนาะစတင်ပြီးခံစားလာပြီเนาะဒီထက်ပိုပြီးခံစားမယ့်ဟာတွေလည်းရှိသေးတယ်လို့ယုံကြည်ပါတယ်ပေါ့เนาะအခုသူ့ကိုချိန်ချောက်တဲ့ကိစ္စတွေပေါ်မှာလည်းသူတော်တော်လေးလောင်တာတွေ့ရတယ်เนาะအဲ့တော့တို့မျက်စိပိတ်ခဲ့တယ်များပေါ့เนาะမျက်စိပိတ်ပြီးပြီးသူတွေထိခိုက်တော့မျက်စိပိတ်ခဲ့တယ်များအခုတို့ထိတဲ့အခါမှာတို့တော်တော်လေးကိုခံစားရခံစားတတ်နေပြီဆိုတာတွေ့ရတယ်ပေါ့เนาะအဲ့တော့တေချာထပ်ပြီးတော့ပြောချင်တာကတော့အခုမနေ့ကပြောသလိုပဲပေါ့เนาะလဖေးရီတစ်ခွက်တော့တောက်ဖို့တောင်မှလုံလုံချုံချုံမရှိတော့တဲ့မင်းတို့တို့ရဲ့ဘဝတွေပေါ့နော်တကယ်လည်းသနာမိပါတယ်ပေါ့နော်အခုဆိုတို့ဘဲမှတော့ဘဲပဲတော့တော့မလုံချုံတော့ဆိုတော့တို့တိသွားပြီပေါ့နော်အဲ့တော့တော်လိုင်းအဖွဲတွေကတော့ပြီးတဲ့အထိသွားမှာဖြစ်ပါတယ်နော်ဟုတ်ကဲ့အဆုံးနှစ်ကြည့်ပြီးတဲ့ရောက်စီတိုင်းကိုကျေးဇူးတင်ပါတယ်နောက်သတင်းတစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြတာပေါ့နော်အားလုံးပဲ God bless you